Russia ga Pinlanet data go cruise down ji tat yin go tin naw sei hlut de lo ti ya ba de Russia ha Pinlanet data ma shi de sit tin naw ousu go cruise down ji tat yin go tin naw de sin in a phit tin lite de lo Ukraine lat nat kan tat phwe pyo yi su kwin shi tu ga so ba de Russia na ngam ma Pinlanet data shi sit tin naw de ga Ukraine go chin ywe thaw de cruise down ji asin 40 shi de lo so ba pauk go ga pyo ba de Russia ye tat ha Pinlanet naw myaw bai ma Ukraine sit tin naw de twa la nei mu go hnaw shet nei bi တန်တက် ရည်စည်း ဖြန့်ကျက်ခဲ့တယ်လို့ Ukraine ကပြောပါတယ် Ukraine တောင်ပိုင်းမှာကျူးကျော်တိုက်ခိုက်နေတဲ့ Russia မြေပြင်တစ်ဖက်တွေကလမ်းမကြီးတွေတံတားနေနဲ့အခြားနေရာတွေမှာမြေမြုံမှိုင်းတွေထောင်နေတယ်လို့ Ukraine စစ်တပ်ကပြောပါတယ် Ukraine ရှေ့ပိုင်းမှာထိုးစစ်ဆင်မှုတွေအရှိန်မြင့်နေတဲ့ Russia တပ်တွေဟာအရေးပါတဲ့နယ်မြေတွေကိုထိန်းချုပ်နိုင်ပြီလို့ Russia ကဝန်ယူကြီးဌာနကပြောပါတယ် NATO ဖွဲ့ကဲ့သို့အနောက်နိုင်ငံတွေကလည်း Russia ရဲ့ထိုးစစ်ဆင်မှုကိုခုခံနေရတဲ့ Ukraine စစ်တပ်ကိုဟောင်ဝါဇာမြောက်ကြီးတွေပါဝင်စစ်လက်နက်ပစ္စည်းအများအပြားတန်ဖိုးပေးလျက်ရှိပါတယ်။တချိန်တည်းမှာပဲ Russia ရဲ့ကျူးကျော်စစ်ကြောင်း Ukraine နိုင်ငံမှာစစ်ပေးဆောင်အရေးအတွက်တားနေချီလာခဲ့ပြီးတမ်းပြေကိုစုံခွာသူလည်း 6 တန်းကျော်ရှိလာပါတယ်။